ကဲအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ reaction ကထူးကြပါတယ်အဲ့ဒါဗာလဲဆိုတော့ကျွန်တော်လှုပ်လေးလှုပ်ထမရှိတဲ့ကျွန်တော် commercial ပေါ့နော် commercial video ကြော်ညာလေးတပုတ်ကိုကျွန်တော် reaction လုံးမှာဖြစ်ပါတယ်အစီကျ coffee ပေါ့နော်ဒီထဲမှာဗိုက်ပူကြီးတွေပါမယ်ဆိုရင်တော့လူချင်းမင်းတို့အတွက်သတင်းကောင်းပါလို့လူချင်းမင်းတို့အတွက်သတင်းကောင်းပါလို့ပြောချင်ပါတယ်အဲ့ဒါ web page မှာရှိတယ်ဆိုတော့မှ Visra မြန်မာပေါ့နော်စသချင်းမြင်တွေ့ရမှာတော့ကျွန်တော်တို့ဒါအစဉ်2ယောက်ပေါ့နော်အစဉ်2ယောက်ဆိုတာတော့ဟို main ကလေးတွေပြောတာမဟုတ်ပါကျွန်တော်ကကိုပိုင်းတကောင်ရဲ့တရားမှာကိုဟင်းသိက်ကနော်လုံးဝအစဉ်နော်မြခုံးမွေးနော်နှာရန်အစတဲ့လားကြိုက်တယ်ကြိုက်တယ်ဆိုတော့ okay ဗဲဗီဒီယိုလေးလဲဆိုတော့ all okay ကျွန်တော်လွန်ခဲ့တဲ့4ရက်နေ့မှာလွန်ခဲ့တဲ့4ရက်ပေါ့နော်လွန်ခဲ့တဲ့4ရက်ဆိုတော့31လောက်နဲ့ဖြစ်မှထင်တယ်ထားပါတော့ Truth Land Coffee မင်းလေးတောက်ပြီးအရာပါရလှုပ်ပါညာပေါ့နော်ကျွန်တော်ကိုဟင်းသိက်ကိုမစတာတော်တော်လေးကြာတော့ဒီနေ့ကိုဟင်းသိက်ကိုလည်းစမှာဖြစ်ပါတယ်ဟိုဒါ Truth Land Coffee ကြော်ညာလေးပါနော်ကိုဟင်းသိက်ကိုလည်းဒီရက်တွေပြောချင်ပါတယ်ကိုကြီးလို့လွန်နာရှိရင်လည်းဝန်နာမိပါလေနော်နော်လွန်နာရှိတယ်ဝန်နာမိပါလို့ကျွန်တော်ဒီရက်နေ့စမှာဖြစ်ပါတယ်ဆိုတော့သိမ့်မကြောက်နော်အဲ10မိနစ်နဲ့စက္ကန့်40ပဲရှိတယ်ကျွန်တော်အရင်မိုက်တဲ့ဟာလေးတွေပြောချင်လို့ဆိုတော့ Okay let's go Yabba yo yo sa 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 take me yabba la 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 say the loud da sa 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 men drop down we you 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 oh my wait it up be say the yeah yeah di ma chan ye te kwe ya ma la took a fatty kill the toile di coco ga ya me chama double me le song ya song ya oh truth la t r u s l e yeah oh jona prama true san tin lo si ja coffee la island of shi de re si po we go show cha de true san shi de coffee pu pu kwa ta bi si we find me de de cha cha ma like but true san shi de Name for fancy Truth and coffee Millie Tau pi aya pa ya lo Anan ya da le yang kao na Jiao su zay dwe ya lo Truth and coffee City maga wei pi Millie Tau po lo Tu ba tri ta cha ma la ba jen la Truth and coffee Tau po lo vi Truth and coffee Thok po ma si cha coffee ba ma Jam ma ye thok kan cha ba de Thok si pi ma Millie ma ta Truth and coffee Da ru pi si long wa long wa ma ba pe Tau to mi lo cha mu kao le Si po long jwe a re kao le Truth and coffee Millie Tau pi a ya pa ya lo Truth and coffee Millie Tau pi po so pa sa lo Truth and coffee Millie Tau Di shi ya bae ya ngane to sin da no ဒီရှိရဘဲကငါသပင်ကိုနောက်ပြန်စီးလိုက်ဒီဘဲနဲ့ဒီကောင်နဲ့ငါနဲ့ရှင်တယ်ဘဲဘဝရေစက်တွေတာမသိနော်ရုပ်ချင်းသွတ်ဆင်နေတယ် Millie Tau Pi Pa Pa Sa Sa Lo True San Coffee Millie Tau Pi Aya Pa Ya Lo ကျမကြီးထောက်ခံချက်ရအစီချ Coffee မြန်မာစာလမ်းပါအထုပ်တွေတိုင်းမှာအပုံနှစ်ထုပ်ပါရနော်တကယ်လားအနေတီးဦးလေထင်တာပဲဗညာရဲ့မာကြီးကြောင်လားတာဝေးချခြင်းသေးတာလားไอ้ยาพี่สิลาบ่ล่ะวะอ๋อရှင်โอ้เอ้ห่มบ่โกหิ้งติกูกูอ่ะลิจนมาได้ปิสีใดบ่รู้ละลาปู่นะญาญาผิดนี่โหลลาปู่จินน่ะฮะจอชั้นเสียอกัดดิก็สาบิแกลาทายจนอ่ะเปียดูอถิ่นจี้ขันจินเนาะลิมะแน่4นายหลอกดิจนอ่ะเอาลุบเลยปยัตนาบ่แลสรอกจนไอ้เฉิงหลอกสรจนอ่ะบ่ลากูจ้ํามาเยอะแลชื่อดีเลยลิไอ้တော့จนเยซีดีเมียจะหลุจันญาทูสแกนนี่ซัดตอกจิมุโลจี้ๆๆๆเอ๊ะหล่าจินหล่าจินเนบ่วันตาเด้ท
Trusan Coffee ကတခြားဓာတ်တွေမပါဘဲနဲ့လှူရှားမှုများလေးအစီပိုလောင်ကျွမ်းလေးဆိုပြီးတော့လှုပ်ထားတော့ယုံကြည်စိတ်ချစွာနဲ့တောက်လို့ရတယ်ပြီးတော့သူ့မှာပါတဲ့တခြားဆိုလို့ရှိရင်လည်းတခြားအစားထိုးတခြားဟုတ်တာသုံးတာတော့စီရိုသမားတွေအတွက်လည်းအဆင်ပြေရယ်ပြီးရင်အထုပ်ပေါ်မှာအခုဆိုလို့ရှိရင်အထုပ်ပေါ်မှာ Trusan Coffee ကအစီကြ Coffee ဆိုပြီးတော့မြန်မာစာတမ်းပါတဲ့အထုပ်တွေဝယ်မှသာကျန်းမာရေးထောက်ခံချက်ပါတဲ့အထုပ်စစ်တွေဖြစ်တယ်အခုဆိုရင်နှစ်ထုပ်ပိုတော့ပါသေးတယ်ကောင်းလားဗောမွေးနေတာပဲပြီးတော့တောက်ကြည့်ပါမြန်မာကားတွေထဲမှာလေပန်းဝကြကွန်းဘာဖြစ်လဲသိတယ်မလား Trusan Coffee ထုတ်ပေါ်မှာစီချ Coffee ပါမှာဟာကျမရေးထောက်ခံချက်ပါတဲ့အထုပ်စစ်ဖြစ်မှာမင်းလေးမှတ်ထား Trusan Coffee ဓာတ်ပစ္စည်းလုံးဝလုံးဝပါပဲတောက်တုံးပြီးလှူရှားမှုကောင်းလေစီပိုလောင်ကျွမ်းအားတွေကောင်းလေ Trusan Coffee မြေလေးတောက်ပြီးအာရပါရလုံးTrusan Coffee Milita Pi Pozo Pasalo Trusan Coffee Milita Pi Pata Sasalo Trusan Coffee Milita Pi Aya Paya Lo ကျမကြီးထောက်ခံချက်ရအစီကြ Coffee မြန်မာစာလမ်းပါအထုပ်တွေတိုင်းမှာအပူနှစ်ထုပ်ပါတယ်နော်